အဲ့တော့ပြောတတ်ဘူးပြောတော့ဘာပြောမှန်းလည်းမသိဘူးပေါ့နော်ဘာပြောလို့ဆိုတော့ပြောလောက်တဲ့အသည့်တရားလည်းကိုယ်မှမရှိဘူးဘာကြောင့်လဲဆိုတော့လူကြီးကကိုယ့်ရဲ့ပုံသေးတယ်ပို့ပြီးတော့လည်းနားလေတယ်အဲဆန္ဒလေးတစ်ခုကတော့ဗာလဲဆိုတော့ကိုကြည့်မိတဲ့ကားတွေကိုကိုကတော့ရစေချင်တာပေါ့ဒါပေမဲ့ကိုမကြည့်မိတဲ့ကားတွေကိုပြီးတဲ့ခါကျတော့လည်းကိုကမကြည့်မိတော့ဝေဖန်လို့မရဘူးအဲ့အလေးတစ်ခုတော့ရှိတာပေါ့ဆိုလိုတာအဲ့လိုမျိုးပေါ့နော်ဟိုဒါပေမဲ့ကိုကဘယ်လိုပြောမုံဆဲကြတဲ့ဇကားစုကိုကကိုယ်စိတ်ကကိုဖြစ်စေချင်တာပေါ့လေဒါပေမဲ့ကိုဆိုးတာရွှေကြောက်ကိုမကြည့်နိုင်ဘူးအဲ့တော့ကိုကရှင်ပြီးတော့ဝေဖန်ဖို့ကိုယ်မှမစွမ်းတာပါအဲ့လိုပဲတမန်းကြောက်လည်းမုံတမန်းကြောက်လည်းကိုမကြည့်လိုက်ရအောင်မုံဆဲကိုကြည့်ထားရကိုနေတို့ကိုရစေချင်တာပေါ့နော်အဲ့ဒီအတွက်ကြောင့်ကိုမကြည့်ရသေးတဲ့ခါကျတော့ကြည့်ပြီးမှပဲပြောခွင့်ရှိမယ်ထင်တယ်အကိုအနေနဲ့ပြောတာပေါ့နော်နောက်တစ်ခါကျတော့ဇက်ညုံးဆိုလို့ကျင်တယ်ကိုမူရခေါ်ဆောင်ကြည့်ထားမိတဲ့ခါကျတော့မက်ခရစ်စနီအောင်ရမယ်လို့ကိုထင်တယ်အဲ့မဲ့နောက်ကန်ဒီလုံးကတော့ခါရုဒိုင်မရှင်ရရစေချင်တာရပါတယ်။နောက်ဟိုအထူးစုအနေနဲ့ဝက်ဆာနဲ့ပတ်သက်ပြီးပါညာကိုနာကြီးကိုအလူမီနီနဲ့ပေးမယ်လို့လည်းထင်ခဲ့မိတော့နော်။ဒါမဲ့လည်းဟိုမပေးဖြစ်တာတော့မသိဘူး။ဆိုလိုတာခုနကားကြီးကိုမကြည့်ထားတဲ့ခါကျတော့ဟိုရှင်ပြီးပြောဖို့မရဘူးနော်။အဲ့တော့လူကြီးတွေကတော့ကိုယ့်ရဲ့ပိုတီးပြီးပိုနားလေတဲ့ခါကျတော့တင့်တော်တော်လို့ရွေးချယ်တယ်လို့ပဲကိုယ်တော့ပြင်ပြီးပါတယ်။ကြည့်ထားတာတော့ကိုကြည့်ထားတာကိုကရစေချင်တာလေခုနပြောလို့ပြောပါနော်။ကိုမကြည့်ထားတာရတဲ့ခါကျတော့မပြောတတ်ဘူး။ပြောလည်းမပြောရဘူး။ဒီရင်းမှုကိုမနာကုနာမနာမရလေအဲ့လိုမျိုးပါအဲ့လိုဇညုံအရာဆိုရင်တော့ခုနမူရကောဇန်ကြည့်တာအမေရိကန်စီနီယာချိတ်ထားတဲ့ချိတ်ကြီးကောင်းတယ်ပေါ့နော်အရင်မိုက်တယ်ပေါ့နောက်တစ်ခုကဟိုမုံစလဲစကားအနေနဲ့ကြည့်မယ်ဆိုဒီလိုကားမျိုးနောက်ထပ်လည်းမရှိပေါ့နော်အဲ့လိုတတိုင်းဆိုင်ကားလေးရှားတယ်ပေါ့နော်အဲ့လိုတွေးမိခဲ့တာပေါ့အဲ့ပေါ့ချားလာဆိုတာကအကြိုက်မတူတာလည်းဖြစ်နိုင်တယ်လို့ကိုထင်တာပဲဘာလို့ဆိုတော့ကိုရောကြောင့်ကိုရီကြည့်ကျင်တဲ့ကကိုကြိုက်တဲ့ကကိုစန္ဒရှိတဲ့ကကိုမေးပြီးကြည့်ခဲ့မိတာလေအဲ့လိုမျိုးပဲလူကြီးတွေနေနေကြောက်လဲရှိသမျှကားရဲ့အကုန်လုံးချုံငုံပြီးတော့မှသူတို့ကရွေးချယ်ပြီးတုံးသက်ရတဲ့ခါကျတော့ခုနကိုရုဆန္ဒနဲ့ကိုရုရွေးချယ်ပြီးကြည့်တဲ့ကားနဲ့ကကိုရုကထပ်တူကြတာပေါ့လူကြီးတွေကကြာလူကြီးတွေကြိုက်တာနဲ့လူကြီးတွေရွေးချယ်တာနဲ့ဟိုဆက်တူကြိုက်တယ်နဲ့ကြာမပေါ်လေဒါကတော့ကိုရီမသိနိုင်ဘူးမသိနိုင်ဘူးဆိုတော့ကိုကိုတိုင်ကလည်းမကြေပြန့်ဘူးအဲ့လိုကြေကြေပြန့်ပြန့်လည်းရှင်တွဲပြီးတော့မချိမိထားတဲ့ခါကျတော့ဝေဖန်ပိုက်ချဖို့လည်းမသိတော့ဘူးဒါကကိုဆန္ဒတစ်ခုကိုပဲကိုကပြောမိတဲ့သဘောပေါ့အဲ့လိုမျိုးပါ